อารมณ์แม่งล่ะว่ากูก็ฟงอัตเต็ดตะลงเวลาลูกไปเพียๆกูอย่าฟงอะฮาวเนี่ยกะกิบิซะเปอะกองกูอย่าฟงอัตเต็ดเทมาชွှေ့ပြီးတော့အသုံးပြုမယ်ဆိုလို့ရှင်ကိုကိုတိုင်ชွှေ့ပြီးအသုံးပြုနိုင်မယ်နီလန်လေးကိုမျှပေးတော့မှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဖုန်းအသစ်ထဲမှာဆိုရင် Kibiza Pay application လေး install လုပ်ထားပေးဖို့လိုပါတယ်။ပြီးရင်တော့ကျွန်တော်တို့ဖုန်းထဲမှာ install လုပ်ထားတဲ့ Kibiza Pay application လေးတွေကိုဝင်လိုက်ပါမယ်။ဝင်လိုက်တဲ့အခါမှာဒီမှာဆိုလို့ရှိရင်ကျူစုပါရဲ့အောက်မှာဆိုလို့ရှိရင် account ဖွင့်မှာသူမဟုတ် login ဝင်မှာကိုနှိပ်ပြီးတော့ဝင်လိုက်ပါမယ်။ပြန်တော့ကျွန်တော်တို့ဖုန်းအဟောင်းထဲမှာဖွင့်ခဲ့တဲ့ KBZ Pay အကောင့်ရဲ့ဖုန်းနံပါတ်ကိုဒီမှာရိုက်ထည့်မှာဖြစ်ပါတယ်။နောက်တစ်ဆင့်အနေနဲ့ဆက်သွားမည်ကိုနှိပ်မှာဖြစ်ပါတယ်။နှိပ်လိုက်တဲ့အခါမှာဒီမှာဆိုလို့ရှိရင် SMS ကုတ်ပြင်ဝင်ရောက်မည်ဆိုတာလေးပေါ်နေတာဖြစ်ပါတယ်။ဒါလေးကိုနှိပ်လိုက်မယ်။နှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီ KBZ Pay အကောင့်ဖွင့်ခဲ့တဲ့ဒီဖုန်းနံပါတ်ကို SMS ကုတ်6လုံးပို့ပေးမှာဖြစ်ပါတယ်။ဒီ SMS ထဲမှာကျွန်တော်တို့ကုတ်6လုံးသွားကြည့်ပြီးတော့ဒီမှာရိုက်ထည့်ရမှာဖြစ်ပါတယ်။မှဆိုလို့ရှိရင်ကျွန်တော်တို့ Kibiza Pay ကနေပြီးတော့ကျွန်တော်တို့ရဲ့ SMS ထဲကိုပေးပို့ထားတဲ့ဒီကုတ်6လုံးလေးဖြစ်ပါတယ်နော်ဒီမှာဆိုလို့ရှိရင်ဒီကုတ်6လုံးလေးကိုကျွန်တော်တို့ဒီ Kibiza Pay အကောင့်ထဲမှာခုနရိုက်ထည့်ရမှာဖြစ်ပါတယ်ကုတ်6လုံးလေးရိုက်ထည့်ပြီဆိုလို့ရှိရင်တော့ဒီအောက်မှာရှိတဲ့ account ဝင်အောင်နှိပ်ရမှာဖြစ်ပါတယ်နောက်တစ်ဆင့်အနေနဲ့သူကဒီ Kibiza Bank account ကတ်ရှိတယ်ဆိုလို့ရှင်ကတ်နဲ့ချက်ခိုင်းတာဖြစ်ပါတယ်ကျွန်တော်တို့ကကတ်ရှိတယ်ဆိုလို့ရှင်လောက်ဆောင်မျိုးနှိပ်ပြီးတော့ကျွန်တော်တို့ရဲ့ကတ်နံပါတ်ကိုရိုက်ထည့်ပြီးတော့ဒီ Kibiza Pay နဲ့ချိန်လို့ရတာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့မှာ Bank account ကတ်မရှိဘူးဆိုလို့ရှင်ကျွန်တော်အောက်မှာရှိတယ်မလောက်ဆောင်ပါဘူးနှိပ်ရမှာဖြစ်ပါတယ်ပြီးရင်တော့နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ရဲ့ account တွေကိုငွေဖြည့်ဖို့အတွက်နှိစရာကိုယ်စားလှယ်တွေကိုရှာမလားဆိုပြီးတော့သူမေးတာဖြစ်ပါတယ်ဒါတွေကကျွန်တော်နောက်မှာလောက်ဆောင်လည်းရတာဖြစ်တဲ့အတွက်နောက်မှာလောက်ဆောင်မျိုးနှိပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ Kibiza Pay account လေးတွေကိုရောက်သွားပြီပေါ့နော်ကျွန်တော်တို့ရဲ့ Kibiza Pay account ဟုတ်မဟုတ်ကိုဒီညာဘက်အောက်တောင်မှာရှိတဲ့ကျွန်တော်ရဲ့ profile ကိုနှိပ်ပြီးတော့စစ်ဆေးမှာဖြစ်ပါတယ်နှိပ်လိုက်တဲ့ခါမှာဒီမှာကျွန်တော်တို့ဖွင့်ခဲ့တဲ့ Kibiza Pay နံပါတ်ရဲ့ပြီးရင် phone number ရဲ့ပေါ့နော်ကျွန်တော်တို့ဒီ profile ပုံရိုက်ထည့်ထားရဲဆိုလို့ရှင်တော့ကျွန်တော်တို့ရဲ့ပုံပေါ်မှာပေါ့နော်ဒီလိုမျိုးလေးပုံမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ phone အသစ်ဝင်လာတယ်ဆိုလို့ရှင်ကျွန်တော်တို့ရဲ့ Kibiza Pay account ကိုဒီ phone အသစ်ထဲမှာဘလို့ရွှေ့ပြီးသုံးရမလဲဆိုတဲ့နည်းလမ်းလေးကိုတိလောက်ပြီးတင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်